ตะเชิงเนาะฮอลลีวูดมาแน่แม่จีเมนดาဖြစ်တဲ့နီကိုလတ်စ်ကေဟာဒီလိုတွေကြောင့်ဝဲသွားခဲ့ရပါတယ်အရင်ကဟอลลีวูดမှာဝင်ဝင်အကောင်းဆုံးဖြစ်ခဲ့တဲ့သူဟာအရင်ကဒေါ်လာ100ငါးစက်အထိချမ်းသာခဲ့ပါတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာတော့သူ့ရဲ့အသက်တင်ပိုင်ဆိုင်မှုကဒေါ်လာ20ငါးသန်းတောင်မရှိတော့ဘဲရှားတဲ့ဈေးနဲ့စက်ကားနဲ့ကြော်ညာတွေမှာဝင်ပြီးတော့တရုတ်ဆောင်နေရပါ
ဒီမင်းသားဘလို့အောင်မြင်လာခဲ့လဲသူရဲ့တချိန်ကဝင်ဝင်ကဘလောက်ထိရှိခဲ့လဲနောက်ပိုင်းသူဘလို့ကုန်းကောက်ဆရာမရှိအောင်ဝဲသွားရလဲဆိုတာကိုဒီဗီဒီယိုမှာအတူတူလိုက်ပါပြီးတော့ကြည့်ရအောင်ပါရှင် လုံငယ်ရဲ့စေစုံနဲ့တုံကူလောက်ထိမင်းသားနီကိုလတ်စ်ကအဟောလီဝုဒ်မှာနာမည်အရှိဆုံးကျယ်ဝင်းတယောက်ဖြစ်ခဲ့ပါတယ်ဒါပေမဲ့နောက်ပိုင်းသူ့ရဲ့ရွှေထီးဆောင်တဲ့ခေတ်ကကုန်သွားခဲ့ပြီးတော့ငားတဲ့ကုမ္ပဏီတွေနဲ့လာလို့သူ့ရဲ့ငွေရေးကြီးအခြေအနေလဲအကြဘက်ကိုရောက်လာပါတယ်လူကောင်းစရိုင်းနဲ့သရုပ်ဆောင်တာကိုလူဆိုးစရုပ်နဲ့သရုပ်ဆောင်တဲ့နေရာမှာကိုပြည်ပြင်းလွန်းလို့
ကျောင်းသားများကိုအချိန်ရှိခဲ့ပါတယ်။ဒီအချိန်ကာလမှာသူဟာစစ်တမ်းစနုအမျိုးမျိုးကိုပိုင်နိုင်အောင်တည်ယူဆောင်နိုင်ရမှာဖြစ်ပါတယ်။သူဟာစစ်တမ်းစနုအမျိုးမျိုးကိုပိုင်နိုင်အောင်တည်ယူဆောင်နိုင်တာမဟုတ်ဘဲရှိစရာဇယုတ်တီမှာလည်းကြည့်တဲ့သူတွေကြီးလို့မဆုံးနိုင်အောင်လှုပ်ပြခဲ့တဲ့အချိန်လေးရှိခဲ့ပါတယ်။ ကေအာသူရဲ့ပထမဆုံးရုပ်ရှင်ဇာတ်ကားကိုတချောင်900ဆန်းနှစ်ခုနဲ့မှာမင်းသားကြီးစေဖန်းနဲ့ချူရိန်ဟိုးတို့ပါဝင်တဲ့ Rising Arizona နဲ့မွန်စတာလိုရုပ်ရှင်ကားကြီးတွေမှာတည်ယူဆောင်ခဲ့ပြီးတော့သူရဲ့တည်ယူဆောင်ကောင်းမွန်မှုကြောင့်လူတွေကမုန်းခဲ့ကြပါတယ်။ဒါနဲ့လူတွေရဲ့ဝေဖန်မှုကြားမှာနာမည်ရခဲ့ပြီးတော့တသက်စမင်းသားဖြစ်လာပါတယ်။အဲဒီနောက်လက်စ်ဗီဂတ်ရုပ်ရှင်ကားမှာအမိုက်စားတည်ယူဆောင်နိုင်ခဲ့လို့ဟောလီဝုဒ်ရဲ့ဟဲဗီတန်မင်းသားတစ်လက်ဖြစ်လာပါတယ်။ဒီဇာတ်ကားကိုကုန်ကျစရိတ်ဒေါ်လာ၄သ
ဒီဇက်ကားမှာဆက်ဆောင်ကားအတွက်ဒေါ်လာ200လီတောင်ပဲရှာခဲ့ပေမယ့်အော့စကာဆုထက်တန်ဖိုးရှိရဲ့အရာကိုအင်တဲသွားခဲ့ပါတယ်။ခေယံတယောက်ဆောင်ပြည်ပြနာကြောင့်ရွှေကမ္ဘာလုံးစုကိုရှာခဲ့ပါတယ်။တီးဆူရပြည်နောက်ပိုင်းမင်းသားနီကိုလတ်စ်ကရဲ့တယောက်ဆောင်ကတည်တည်တသာပြောင်းလာပြီးတော့ဇက်ကားတကာအတွက်ငားရန်ကဒေါ်လာ20မီလီယံအထိဈေးပေါက်ခဲ့ပါတယ်။သူခေတ်ကတော့ခေတ်ရဲ့ပိုင်ဆ
ကျွန်တော်တို့ရဲ့အကျဉ်းကြောင့်မကြခင်မှာပဲဂုံသွားခဲ့ပါတယ်။မင်းသားနီကိုလတ်စ်ကရတစ်ချောင်းကိုရာကိုစေနောက်ပိုင်းမှာဝင်ငွေအများဆုံးတရုပ်ဆောင်ဖြစ်ခဲ့ပြီးတော့နှစ်ချောင်းခုနှစ်နောက်ပိုင်းမှာလည်းဖေ့စ်အော့ဖစ်ဇာကာမှာဒေါ်လာ6000စနိတ်အိုင်းစ်မှာဒေါ်လာ16000ကိုရရှိနေပါတယ်။အဲဒီချိန်ထိမင်းသားကရဲ့တရုပ်ဆောင်ကဒေါ်လာ10ချီပေးနေရအောင်ဖြစ်ပါတယ်။ အခုထိလေဟောလိဝုဒ်တမိုင်းမှာစီးအများဆုံးတရုပ်ဆောင်တယောက်ဖြစ်ပါတယ်။ခင်းနဲ့ရိုက်တဲ့ဇာကာရီကပေးရတဲ့ငွေနဲ့တန်အောင်အောင်မြင်ကြပါတယ်။ဒီနေ့ထိလေကိုရုပ်ရှင်ကတကားရိုက်ဖို့ဒေါ်လာ2ကနေပြီးတော့8000အထိကိုပေးနေရတာဖြစ်ပါတယ်။အရင်ကရခဲ့တဲ့ပမာဏထက်နည်းတယ်ဆိုပေမဲ့သူရဲ့အသုံးချတဲ့အကျင့်ကိုမပြတ်နိုင်ရင်တော့3လောက်မှာတော့မဟုတ်ပါဘူး။ခင်းကထူးဆန်းပြီးတော့ဈေးကြီ
ကျေးဇူးတင်တယ်ညူးအော်လန်မှာတရဲချောက်တဲ့အင်ကိုလည်းဝယ်ခဲ့ပါတယ်ဒီအင်ချန်နေတော်များကိုအမြင်ရလို့ရောင်းခဲ့တာရှာပြီးတော့အကျွေးနဲ့တင်းခံရတာပြီးတော့အကျွေးစက်ဖို့ရောင်းခဲ့ရတာပဲဖြစ်ပါတယ်ညူးအော်လန်ကလော်ရန်မန်ရှင်အင်ကအမေရိကန်မှာတရဲအချောက်ဆုံးအင်ဖြစ်ပြီးတော့တာဝန်မင်းသားခေတ်ပိုင်ဆိုင်ခဲ့ပါတယ်ဒီတစ်စီချောက်တဲ့အင်ကိုဒေါ်လာ300သမ လေးတန်ပေးပြီးတော့ဝယ်ခဲ့တာဖြစ်ပါတယ်နောက်ပြီးတော့မစ်တယ်တန်ရော့ချွန်ကကိုတက်ဆန်အင်ကြီးကိုလည်းပိုင်ခဲ့ပြီးတော့နောက်ပိုင်းမှာတော့အဆုံးခံပြီးတော့ရောင်းခဲ့ရပါတယ်သူရဲ့စတူဒီယံပေ2000လေးတောင်ကျတဲ့လေတော့အပန်းဖြစ်အင်အားကိုလည်းပေါင်စည်းဒေါ်လာ15သမ6000အဆောင်ဒေါ်လာ6သမ5000နဲ့အရှုံးခံပြီးတော့ရောင်းခဲ့ပါတယ်2006မှာတော့ခေတ်က
Nisting yetai go dollar net at the mato million at Wegebi, Wiji Kakez out. Dine Naya she at yetai go, Shanta Gavari. Di yetai ga, Tamminangama she be your egalia dead at the donate near Kimboma Sautara Pipari. Nabura dua, Bahamas man she eh, leave tungo, Natan Takunema, dollar, don't then at Wegebi or Natan Shikunema, dollar conadanet, Yang Gavari. Tony Tiff, written by Sene. Fate he Tony Gole Pine Sangebari, Tariga, Tantare Luri Bowman when it's a Yari Pillow, Tapiro Matu Tabau, Tabiro, Tapiome, keep we get a Yarigo Tala and operate the Dido and all Donai Mari, Dua, New Orleans got Kobe initiate then I go to Kuwegebari, now Biro, pick me, Lupu Ugan Kuni, Yapiaole, Way Tabari, Gaya. Ghost Rider Kamiyakene, Superman Yama Tio Sambo Josa Gebari, Gamma Kaunaga, to Superman Yatio Santare Yoshinga, Chetin Kangayabari. Game up your series Suzan Yara Wadana Barbido, two tabin Kumishina Yarigo, Bobby or the Bojabari, Nunyan Queen at Downing Weyarao, Timetabe, Dola, the thing are down to net, she boy to gown it, to tap and let the worry in Yamia by insane Gebari. Kia, she boy ha, to the old sound swango, to down, Kuni Bimelo Shontinibari, Sharpa, Abino, we how to songole, we get be your Dola, nothing could have down chow town don't get worry. We did the Narim Pikia, Minda Kima, Rorice. Pattern car goes in a Sarita, Saint Casually, Johamesoin, Lazin Shigabari, Gamusa, so seeing us in a motorcycle, see Tonze Pangabari, Ghost Rider, Separate of Figginess, Yoshengama, to see a cycle, Mode Dure, Shemaha, famous Nicholas Cage go, 20 million at Wegabari, Tarimet Digni Maro, Tari Alon Kondoagabari. Kia, now to me, National Tersha 3 ma, say I put Disney Plus Net, Sununi Yellow Diabari. A good answer be to a garage to take out when we Yazon Piate, Menda Nicholas K. at Town May Piabari. Breathe the Zinine, Dimenda Dilumio Singer, Dorane, Petabio Pulumia Madeleine, Gomma Masuni people pick our worry.